ဖဖေခံစားရတဲ့ယောဂဝေဒနာကတော့ယုတ်တရက်ပေါ့နော်ညာဘက်တစ်ချမ်းလေးဖြတ်ခြင်းဖြစ်ပါတယ်ဖဖေကိုလေကျမတို့ကကျမရေးတိန်းနေနဲ့ဆိုပြီးတော့2004ခုနှစ်ကစပြီးတော့တရက်ကိုလက်ဖက်ချောင်းအနီတစ်ထုံးအဝါတစ်ထုံးပိုလန်နှလုံးလုံးနဲ့ကျမနေ့စဉ်ပုံမှန်နှစ်နှစ်တီတီတိုက်ခဲ့တယ်ပေါ့နော်အဲ့ဒီကနောက်ပိုင်းမှာဖေဖေကိုကျမရေးတွေပိုးပြီးတော့ကောက်အောင်ဆိုပြီးတော့တနေ့လင်းလင်းစည်းတစ်လုံးပိုလန်နှလုံးကိုနှစ်ကြိမ်နဲ့ပေါ့နော်ကျမဆက်လက်ပြီးတော့တိုက်ခဲ့တယ်ဖေဖေကဒီလင်းစည်းတစ်လုံးပိုလန်နှလုံးကိုပေါ့နော်နှစ်ကြိမ်လုံးနဲ့6လတောက်တဲ့အခါမှာကျမရေးတွေအရင်ကောင်းနေတယ်သူစားတောက်ကလည်းတအားစားနိုင်တာဟိုမတည့်တာတွေလည်းစားတယ်တည့်တာတွေလည်းစားတယ်တနေ့ကျတော့ပေါ့နော်ဖေဖေကကျွန်တော်တို့2009ခုနှစ်8လပိုင်းမှာပေါ့18ရက်နေ့မှာသူကမတဲတဲ့စားစာတွေပေါ့နော်သွေးတိုးမဲ့စားစာတွေအသားပေါ့နော်ဒိန်ညင်းသီးတို့သူကစားတယ်စားပြီးအခါကျညနေကျတော့လေသူက3နာရီလောက်မှရေချိုးတယ်ညအိပ်ပြန်တော့လေလေဖေဖေကအိမ်ကြီးချွတ်ပြီးတော့ပြတင်းတကားပေါင်းဖြွင့်ပြီးတော့အိပ်သွားတယ်အဲ့ဒီ16ရက်နေ့ညမှာပဲ17နာရီခွဲမှာဖေဖေကနိုးတယ်တဲ့သူအပေါ်စွန့်ညင်တယ်ဆိုပြီးတော့နိုးလာတဲ့အခါမှာလေဖေဖေရဲ့ညဘက်တစ်ချမ်းလေးနေတယ်အဲ့ခါမှာပေါ့နော်သူမမေကိုနှိုးပြီးတော့အပေါ်စွန့်မို့သွားတယ်အိမ်သာကိုမရောက်ပါဘူးလမ်းမာတယ်မယ်အပေါ်စွန့်လိုက်ရတယ်အဲ့မှာပေါ်စွန့်ပြီးတဲ့ခါကျဖေဖေကလေပြန်မထားနိုင်တော့ဘူးမမေကပဲတရွတ်တရွတ်ဒီယူကြီးဆွဲပြီးတော့ကျွန်မအေကန်နဲ့ကိုခေါ်လာရပါတယ်အဲ့ဒီချိန်မှာပဲကျွန်မကိုနှိုးပါတယ်ကျွန်မကြည့်လိုက်တဲ့ခါမှာလေဖေဖေကအယံကိုလေဟိုဘယ်လိုပြောမလဲဗစက်ကြီးကလည်းယွဲ့နေတာရှာကြီးကလည်းတိလိကြီးတရီတွေကလည်းလေတများအများကြီးဖြစ်နေခါကျွန်မဟာဖေဖေဘာဖြစ်တာလဲလို့မေးတဲ့ခါကျငါတဲ့ဒီညာဘက်တချမ်းကြီးတဲ့မလုံနိုင်တော့ဘူးတဲ့ဆိုဟာအဲ့တော့ဆိုဖေဖေကလေဖြတ်တာငင်းငင်းလေးထိုင်နေပါကျွန်မနှိပ်တယ်ကိုသွားခေါ်ပါဦးမယ်လို့ပြောတဲ့ခါဖေဖေကညာ7နာရီခွဲကြီးဆိုတာတဲ့သူများကိုအားနာစရာကောင်းတယ်တဲ့မခေါ်နဲ့တဲ့ငါ့ကိုလင်းစည်းပိုလန်ပဲတိုက်ပါတဲ့ဆိုကျမလည်းလေဖေဖေလင်းစည်းပိုလန်လည်းတိုက်မယ်နှိပ်တယ်လည်းခေါ်ပြရစီပေါ့ပြောပြီးတော့ဖြစ်ချင်တော့လေအဲ့နေကလင်းစည်းကလည်းနှလုံးပိုလန်လည်းငါးလုံးပဲကျမတို့မှာကြံတော့တယ်ကျမချက်ချင်းပဲလေဖျောပြီးတော့ဖေဖေကိုတိုက်ပြီးတော့ကျမနှိပ်တယ်ကိုသွားခေါ်နှိပ်တယ်ကလိုက်လာပါတယ်ထိုင်ငုံကနေပြီးတော့ကျမတို့အဲ့ရတဲ့ကိုလေသွားတဲ့အခါမှာလေဖေဖေကိုနှစ်ယောက်ကပွေချီပြီးတော့သွားရတယ်အဲ့မှာနှိပ်တယ်ကပြောတယ်တူတဲ့89နှစ်အဖိုးရွယ်တွေမှာတဲ့လေးဖြတ်တာတဲ့ပြန်ကောင်းနိုင်နေတာပျော်လင်းချက်မရှိဘူးတဲ့တူတဲ့နှိပ်တာနှိပ်ရတာစိတ်မကောင်းဘူးတဲ့အဲ့လိုတဲ့ဒါမှမဟုတ်ကျွန်တော်တို့မိသားစုကဆုံးဖြတ်လိုက်တဲ့ဒီတက်စာကိုပေါ့နော်မနဲ့လေးလေးချင်းပဲဒီမန္တလေးကိုသွားဝယ်ခိုင်းလိုက်ပါတယ်ကျွန်တော်တို့ကရေတန်းလေးတန်းနဲ့ဆိုတော့ပေါ့နော်ဒီတက်စာကျွန်မရဲ့လက်ထဲမှာ12နှစ်တုန်းမှရောက်တယ်အဲ19ရက်နေ့ပေါ့နော်ရောက်ရောက်ချင်းပဲကျွန်မကလင်းစည်း15လုံးပိုလန်15စုံဖျောပြီးတော့တိုက်လိုက်တယ်12နာရီမှတစ်ကြိမ်တခါတနာရီမှလင်းသီး15လုံးပိုလန်15စုံတစ်ကြိမ်တိုက်လိုက်တယ်နှစ်ကြိမ်လည်းတိုက်ပြီးတော့လေအရန်ကိုအောစရာကောင်းတာဖေဖေရဲ့ရှာကြီးကလေပြန်ဝင်သွားပြီအသီးရီကလည်းလေလုံးဝမထွက်တော့ဟာဖေဖေအဲ့လိုဆိုရင်တော့ဖေဖေဟိုကျမတို့ဘက်ပါလာပြီပဲဒါဖေဖေမသေးနိုင်သေးဘူး89နှစ်ဘုံတော့မသေးနိုင်သေးဘူးပေါ့အဲ့ချိန်မှာကျမတို့တွေကလည်းနည်းနည်းဝင်းသာစားဖြစ်လာတဲ့ချိန်မှာဆရာမကြီးဒေါက်တာခရင်ကုမ္ပဏီမှာကတ်ထားတာလေသူကသတိရလိုက်တာဟိုလေဖြတ်တဲ့လူရေးပေါ်ကုသနေပေါ့ချီထိတ်ဆယ်ချောင်းကျမတို့လက်ထိတ်ဆယ်ချောင်းနရွက်ထိတ်ကလေးတို့သွင်းနေငယ်ဖောက်ပါဆိုကျမတခါတည်းဖေဖေအဲ့ဒါကြီးဖောက်ပါအောင်ဆိုဖောက်လိုက်တာအဲ့ဒီဟာလေးလည်းဖောက်ပြီးတော့လေအရန်အံ့ဩတာပါဇက်ရွက်တာကြီးကပြန်တဲ့သွားပြန်ရောကျမတို့မှလေအံ့ဩပြီးအံ့ဩပြီးဖြစ်တဲ့ကအဲ့မှာလေအဲ့တနေ့တည်းမှာပဲလင်းစည်း15လုံးပိုလန်15စုံကိုတနအိကြတနအိကြတက်လိုက်တာလင်းစည်းတစ်ဘူးနဲ့ပိုလန်တစ်ဘူးကုန်သွားပါတယ်ရှင်အဲ့မှလေကျမတို့ကဒီဓာတ်စာကိုဖေဖေကိုတိုက်တယ်လေးချင်းငန်းနေကျမတို့ကလှုပ်ပေးတယ်ဘာကြောင့်လဲဆိုတော့လေးဖြတ်တဲ့လူကတဲ့ဆရာမကြီးကပြောထားတယ်လေးချင်းငန်းမလှုပ်ဖဲနဲ့တဲ့ဟိုဓာတ်စာကိုမတိုက်ပါနဲ့ဆိုတော့ကျမတို့ဖေဖေကတော့မမြောက်နိုင်ဘူးကျမတို့ညီကိုမောင်နှမတွေကလေဟိုမြောက်မြောက်ပေးတယ်ဟိုဘဲတစ်ဖက်ညာတစ်ဖက်ဆွဲပြီးတော့လေလမ်းနေရှောက်ပေးတယ်ဖေဖေကလည်းကျမကြီးတွေလှုပ်တယ်အဲ့ဒီနေ့မှာပဲပေါ့နော်အရန်အောဆရာကောက်လိုက်တာညနေ9နာရီမှာပဲဖေဖေကလေသူဟာသူလမ်းရှောက်နိုင်ပြီးတဲ့ခါကျလေသူ့ရဲ့ညာလက်နဲ့ထမင်းပြန်စားလာနိုင်တယ်အဲ့ဒါနဲ့ပေါ့နော်ကျမတို့တွေကဟာကျမတို့တော့ပါလာပြီးပါလာပြီးဆိုပြီးတော့ဆက်ပြီးတော့တိုက်ပါတယ်20ရက်နေ့မှာလင်းစည်း15လုံးပိုလန်15စုံတနေ့လင်း3ချိန်နဲ့20ရက်နေ့ကမင်းစတက်လိုက်တာတပတ်အဲ့ဒီကနောက်ပိုင်းမှာလင်းစည်း5လုံးပိုလန်5လုံးတနေ့3ချိန်နဲ့တလလင်းစည်း3လုံးပိုလန်3လုံးတနေ့3ချိန်နဲ့တလခုကြတော့ပေါ့နော်ကျမတို့လင်းစည်း1လုံးပိုလန်1လုံးနဲ့ဆက်လက်ပြီးတော့ကျမတို့ကျမရဲ့တိန်းနေတိုက်နေပါတယ်ဖေဖေကလေအရန်ထူးကြတာကဒီ89နှစ်မှာလေးဖြတ်တယ်လုံးဝလည်းမလုံးနိုင်ဘူးဒါပေမဲ့ကျမတို့ကလေဒီ24နှစ်အတွင်းမှာဖေဖေကိုကျမရဲ့ကိုပြန်ပြီးတော့ကောင်းအောင်လုပ်ပေးလိုက်နိုင်တာခုလိုပေါ့နော်ကျမတို့ရွှေလိုတန်ဖိုးရှိတဲ့ချိန်တွင်းမှာပေါ့နော်များများတော့ရင်များပြောင်းမယ်ဆိုတဲ့အသည့်ကိုကျမကလေးလာသိရှိထားမိတဲ့အတွက်ကြောင့်ပေါ့နော်ဖေဖေကိုချိန်တိုတွင်းမှာကျမတို့ကကျမကြီးကိုကူညီခွင့်ရလိုက်တယ်တုံ့ပြန်မှုအနေနဲ့ကတော့ပေါ့နော်ဖေဖေက
เลี้ยพี่เนี่ยใช่ไหมย้ายใจไรเด็กค่ะทุลุช้าๆเราไม่ลาวิชช่วยซีเรียดอ่ะทัดเด้ช่วยซีเรียบัดทัดเด้ไอ้ใช่ไหมลิอ๋อตีตีโบราณเลยลงจีไรลงจีไรนักข่าวเราอยู่บีโร่ถามมาแบบบีเด็กค่ะจะวันเมื่อตัวเลยจะน่ารู้จะมารู้มาต้องมีมือสุดาทุลุช้าๆบ้ามาพี่บ่าวคุ้มสุดเลยเพื่อเพื่อจะมาเรียนยังก้าวมาเลยถ้าอย่างบ่เนาะจะมารู้ เพื่อเพื่อจะมาเอกอ๋อแต่สาวเอเลี่ยเสียมาอยู่เลยทุเบจีดูดีสิบาทเลย